ဒီနေ့တော့ပေါ့နော်ကျွန်တော်ကဒီ Pokémon Scarlet and Violet ထဲကပေါ့နော်ဒီ Pokémon Violet အခွေလေးရပြီးကြလို့ရှိရင်ပေါ့နော်ဒီ Pokémon ခွေမှာထွက်တဲ့ဒီ Steelbooks တွေပေါ့နော်အဲ့ဒါဒီအကုန်လုံးကိုကျွန်တော်ကဖောက်ပြပေးသွားမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ပထမအဦးဆုံးကျွန်တော်ဒီဟာတွေကိုမဖောက်ခင်ပေါ့နော်တော်တော်များများကျွန်တော်မှလာပြီးတော့မေးကြတယ်ပေါ့နော် Steelbooks ဆိုတာဘာလဲပေါ့နော် Steelbooks ဆိုတာကကြတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ပထမဆုံးဒါခွေထဲ့တဲ့ဘူးပဲပေါ့နော်ကျွန်တော်ဒီပုံမှန် normal edition တွေမှာဆိုလို့ရှိရင်ဒီဟိုတွေကခွေတွေကကျွန်တော်တို့မှာကော်ဘူးတွေနဲ့ထုတ်ကြတယ်ပေါ့နော်ဒါကတော့စကားမဆက်ကျွန်တော်မှရှိတဲ့ခွေတွေပါလေထည့်ကြတာပေါ့နော်ဆိုတော့ပုံမှန် normal edition ဆိုလို့ရှိရင်ကျွန်တော်တို့ခွေတွေထဲမှာ plastic ဘူးနဲ့ပဲသူတို့ထုတ်ပေးကြတာပေါ့ဒါပေမဲ့ကျွန်တော်တို့ကဒီ Steelbook တွေဆိုလို့ရှိရင်တော့သူကဒီခွေထဲတဲ့ဘူးလေးတွေကိုကျွန်တော်တို့ Steelbook ကလေးနဲ့ထုတ်တာပေါ့နော်ဒါကကျွန်တော်မှရှိတဲ့ Steelbook တွေ Steelbook ဆိုတာကကြတော့ကျွန်တော်တို့အဓိကတော့ခွေထဲဖို့ဘူးပေါ့နော်ဆိုတော့အဲမှာဆိုကျွန်တော်မှခွေထဲဖို့နေရာလေးကတ်လေးပါပေါ့နော်အဲ့ဒါပြောင်းမှသူကဒီ box ရဲ့ဒီ artwork ကိုတည်တည်ချာလေး design လေးလုပ်ထားပြီးရဆိုတော့ကျွန်တော်တို့ဒီကတော့ collective item လို့ဖြစ်သွားတာပေါ့ဗျာဒီမှာအမှတ်တရစုကျင်တဲ့လူတွေတင်းညံ့တွေအတွက်ဆိုလို့ရှိရင်ဒီ Steelbook လေးတွေကစုကြတယ်တင်းကြတယ်ပေါ့နော်ဆိုတော့တော်တော်လေးလဲ design တွေကသူကလှတာကိုနော်ဆိုတော့ကျတော့ Steelbook တွေကိုကျွန်တော်တို့တွေဘာလို့စုကြလဲဆိုလို့ရှိရင်စုကျင်လို့စုကြတာပေါ့ဗျာသိရမှာဒါက collective item ဖြစ်တဲ့ကြောင့်လူတိုင်းတော့စုကျင်မှာစုတယ်မယ်တချို့လည်းသဘောကျတော့ဒါတွေတင်းကြတယ်ပေါ့နော်ဆိုတော့ Steelbook လေးတွေကတော့ပုံမှန်ရိုးခွေပူတဲ့ဆိုင်တော့ပို့ပြီး artwork လေးတွေပို့ပြီးတော့လှတယ်ဆိုတော့ဒါကျွန်တော်မှရှိတယ် PlayStation ဟိုနဲ့4ရဲ့ Steelbook တွေပေါ့နော်ဆိုတော့အဲ့လိုမျိုးတော့ရှိတယ်ပေါ့နော်ဆိုတော့ကျတော့ Steelbook တွေကဘာလဲဆိုလို့ရှိရင်ခွေထဲတဲ့ဘူးပဲအဲ့ဒါအောင်မှသူရိုးပုံမှန်ကော်ဘူးလို့မဟုတ်ဘဲနဲ့ဒီလိုမျိုးဒီ steel ပေါ့နော်တန်ဘူးပုံစံလိုမျိုးလေးပေါ့နော်အဲ့ဒါလေးဆိုပို့ပြီးတော့လည်းတက်တော့တင်းလဲပို့ပြီးတော့ရှိတယ်ကျွန်တော်တို့300စီးရတယ်ပို့ပြီးတော့လှတယ်ပေါ့ဗျာ artwork လေးတွေလှတော့လေ okay ဆိုတော့ကျတော့ကျွန်တော်တို့ဒီမှာ Pokémon Violet and Scarlet မှာကကြတော့ပေါ့နော်စားရွက်ကစားတော့ကကြတော့ကျွန်တော်တို့ဒီဆော့ရတာတိတ်အစင်မပြေလို့ကျွန်တော်ဂျေးဆက်မှာရင်စမ်းဆော့ကြည့်ရပေါ့နော်စမ်းဆော့ကြည့်တော့တော်တော်လေးလဲဆော့ရတာကအစင်မပြေဘူးမူးတယ်ပေါ့နော်ဒီ frame rate က drop တယ်ထစ်တယ်bug တွေများတယ်ပေါ့နော်အဲ့ဒါလည်းကျွန်တော်ကဒီ game ကိုမဝယ်ပြတော့ဘူးလို့ကျွန်တော်ဆုံးဖြတ်လိုက်တယ်ပေါ့နော်ဒါပေမဲ့ဒီနေ့ဟောနော်ဒီနေ့မနေ့တုန်းကကြတော့ဒီ Pokemon Violet and Scarlet ကကြတော့ကျွန်တော်ဒီ version 1.1 upgrade ပေါ့နော် upgrade ပေးလိုက်ပြီး version update ထုတ်ပေးလိုက်ပြီပေါ့နော်ကျွန်တော်ဒီ update မှာဆိုဒီဖြည်းဖြည်းနဲ့ဒီရင်တော့ vat တွေပြီးတော့ဒီ improvement တွေတော်တော်လေးထည့်လာပြတယ်ဆိုတော့ပြောတယ်ပေါ့နော်ဆိုတော့ကြတော့နောက်ပိုင်းမှာလည်းတို့ upgrade တွေထပ်လောက်ပြီးတော့မှာဆိုတော့ကျွန်တော်တို့ဒီ game လေးကိုဝယ်ဖို့ဆုံးဖြတ်လိုက်တယ်ပေါ့နော်ဆိုတော့ဒီကောင်လေးကတော့ parking page အသစ်ကလေးပါဆိုတော့ဒါကလေးကိုကျွန်တော်တို့တူတူဖောက်ကြည့်လိုက်အောင်ကဲဆိုတော့ကျွန်တော်ရဲ့ဒီခွေတစ်မွယ်ပြလိုက်ကြတော့ unboxing ထားတော့တော်တော်လေးတုံးချင်နေပြီပေါ့နော် okay okay let's go ခွေလေးကိုဖောက်မယ်ဂျုံရင်တော့ဆိုတော့ဒီလိုခွေသစ် plastic packing power ရဲ့ feel ကိုကြိုက်လို့ခွေသစ်တွေခဏခဏဝယ်တယ်ပေါ့နော်ဆိုတော့အခုကာလရောက်တော့ခွေသေးတာတည့်တဲ့အတိုင်းဆိုတော့ခဏခဏတော့မဖောက်ပြတော့ဘူးကျွန်တော်လည်းဘာချက်ချွေတာတာပေါ့ဗျာဆိုတော့ okay ဆိုဒီမှာဆိုလို့ရှိရင်ကျွန်တော်ဗာ Nintendo Switch logo လေးပါမယ်ပြီးရလို့ရှိရင်ပေါ့နော်ကျွန်တော်ဒီကောင်ကကျတော့ဒီ Pokemon ဟိုပါပေါ့Pokemon Violet ရဲ့ပေါ့နော် Legendary Pokemon ဒီကောင်ဘယ်လိုခေါ်မလဲ Miraidon ပြောတော့သူတို့ Pokemon နာမည်တွေကပေါ့နော်အဲ့လိုပေါ့လား Miraidon မှတ်ထားပါတော့ဆိုတော့ဒီ Legendary Pokemon ပုံပါတယ်ပြီးတော့ရှိရင်ကျွန်တော်တို့ Pokemon Violet ဆိုတဲ့ဟိုလေးပါတယ်ပေါ့နော်ဒီ game ကြီးကကျတော့ rating E ဆိုတော့ဒါကျွန်တော်တို့လူမျိုးဘာသာမရွေးအသက်အရွယ်မရွေးဆော်လို့ရတယ်ကလေးလေးလည်းဆော်လို့ရတယ်လူကြီးလည်းဆော်လို့ရတယ်ပေါ့နော်ဆိုတော့ကျတော့okay ဆိုတော့နောက်မှာဆိုလို့ရှိရင်ကျွန်တော်ဒီ game နဲ့ပတ်သက်တဲ့ဟိုလေးပါဒီကောင်လေးကကျတော့ကျွန်တော်တို့ဒီ Pokemon game တွေရဲ့ပထမအဦးဆုံး open world game ပေါ့နော်ဆိုတော့တော်တော်လေးကိုမျှော်လင့်ခဲ့ကြတယ်ဒါပေမဲ့ပေါ့နော်ကျွန်တော်စိတ်ထင် Pokemon company ကကြတော့ကျွန်တော်ဒီလိုတို့ကအမြဲ open world game တွေကမထုတ်ခဲ့ဘူးဆိုတော့ပေါ့နော်ကျွန်တော်ဒီပထမဦးဆုံး open world game ထွက်လာတဲ့အချိန်မှာတော့ဒီ asymmetry ပြေမှုတွေဒီ error ဒီ bug တွေပေါ့နော်ပြီးကြလို့ရှိရင်ဒီ user တွေရဲ့ဒီ report တွေတော်တော်များများတို့ရင်ဆိုင်ခဲ့ရတယ်နောက်ပိုင်းမှာတော့ဖြည်းဖြည်းနဲ့တို့ဒီ upgrade တွေလုပ်သွားပေးမယ် update တွေလုပ်သွားပေးမယ်ဆိုလို့ရှိရင်တော့ဒီ game ကတော်တော်လေးကိုအဆင်ပြေသွားမယ်ထင်တယ်ပေါ့နော်ဆိုတော့ကျွန်တော်ကလည်းအခုမှတေချာလေးစမ်းဆော့ကြည့်မှာပါဆိုတော့ပထမဆုံး first impression တော့15မိနစ်20လောက်ပဲဆော့ထားဘူးတယ်ပေါ့နော်ဆိုတော့ကျတော့နောက်ပိုင်းတတိစင်ပြီးတော့ကျွန်တော်ဆက်မဆော့ပြဘူးဟိုကခွေလဲဝယ်ပြီးပြီဆိုတော့ကျွန်တော်ဒီ game ကိုတေချာလေးဆော့ပါတော့မယ်ဒီ game ကတော့ကျွန်တော်ဒီ move အားလုံးမှာတော့single player game ပဲပေါ့နော် okay ပေါက်ကြည့်လိုက်ရအောင်တန်ဟောစေဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ game ကကျွန်တော်တို့Pokemon Violet ရဲ့ game cartridge လေးပေါ့နော်ဒီကောင်က USA region ပါဆိုတော့နောက်မှာဆိုလို့ရှိရင်ကျွန်တော်ဒီ game ရဲ့ဒီ open world map ကြီးကိုကျွန်တော်တို့ဒီ artwork ကနေထည့်ထားပေးရပါတော့ဆိုတော့ဒါကတော့ share Pokemon game တွေမှာအဲ့လိုပုံစံလေးတော့ရှိရပါတော့ကျွန်တော်ဒီဘူးရဲ့ဒီအထက်ဘက် artwork တွေမှာတို့ဒီ map တွေ region တွေပုံတွေကိုထည့်ပေးလေးရှိဆိုတော့ဒါလေးကတော်တော်လေးကိုမိုက်တယ်ပေါ့နော် okay ဆိုတော့ဟုတ်ပြီဆိုတော့ကြတော့ကျွန်တော်တို့ဒီမှာ
ဒီ Pokémon Scarlet and Violet ရဲ့ဒီ Steelbook လေးတွေကိုတူတူလေးဖောက်ကြည့်လိုက်ရအောင်ပေါ့နော်ဆိုတော့ကျွန်တော်ကဒီပထမတော့Devil Pack တို့အစရှိပေးလို့မျိုး Steelbook တွေကိုခွေတွေအများကြီးဝယ်ဖို့နောက်ပိုင်းကျတော့နည်းနည်းလေး budget လည်းချွတ်တာကျွန်တော်တို့ကြောင့် Steelbook တက်ကိုမရရအောင်လိုက်ပြီးတော့ရှာဝယ်ထားလိုက်တယ်ပေါ့နော် Okay ဆိုတော့ဒါလေးကျွန်တော်တို့ကြည့်လိုက်ရအောင် Okay ဒါနဲ့လုပ်နေတော့ပေါ့နော်ပြန်ပိတ်လို့ရအောင် Okay da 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 yeah oh my god လာရနေမှုကြီးကွာ show လိုက်တော့ဆိုတော့ဒီကားကကျွန်တော်တို့ဒီ Pokemon Scarlet မှာပါတဲ့ Legendary Pokemon ပေါ့နော်ဒီကောင်ကဘယ်လိုခေါ်မလဲ Corridor ဖြစ်မယ်ထင်တယ်ပေါ့နော်ဆိုတော့တေချာတော့ဟာပြ Pokemon နာမည်တော့ကျွန်တော်သိတော့မဖတ်တတ်ဘူး Pokemon fan ရိုင်းမဟုတ်တော့လေဆိုတော့ဒါက Corridor ပြီးတော့ရှိဒီဘက်မှာကျွန်တော်တို့ဒီ Pokemon Violet ရဲ့ Steelbook ကလေးပေါ့နော်တန်ဒီကောင်ကတော့ Miraidon ဆိုတော့ဒီကောင်နှစ်ကောင်ကကျွန်တော်တို့ဒီ Pokemon ဟိုတဲ့အရင်ဆုံးဝယ်တဲ့ဟိုပေါ့နော်ဒီ early pre-order bonus အနေနဲ့ကျွန်တော်တို့ဒီ Steelbook တွေကိုလက်ဆောင်ထည့်ပေးကြတာပေါ့နော်ကျွန်တော်တို့ခွေကတော့ Violet ခွေပဲဝယ်လိုက်တယ် Steelbook ကတော့ကျွန်တော်နှစ်အုပ်ရအောင်ကြံဖန်ပြီးတော့လိုက်ရှာဝယ်ထားလိုက်တယ်ပေါ့နော်ဒီ Pokemon Violet and Scarlet ဒီ Steelbook လေးနှစ်ခုကကြာတော့ဗောနော်ကျွန်တော်ရဲ့အချော်လေးက4-year anniversary gift အနေနဲ့လက်ဆောင်ပေးတာပါထားပါတော့ဒီရောရှိလားမရှိတဲ့ FA တွေအတိမှလည်းမဟုတ်ပါဘူး Okay ဆိုတော့ကျွန်တော်တို့အထဲမှာကြည့်မယ်ဆိုလို့ရှိရင်တော့ခွေထဲဖို့cartridge slot ကလေးပါတယ်ဗောနော်ကျွန်တော်အထဲမှာ artwork ကတော့ဘာမှများစားမရှိဘူးဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ Legendary Pokemon နဲ့ပြီးရရှိတို့ဒီခွေရဲ့ဟောဗောနော်ဒီလိုခေါ်မယ် sign ပုံစံမျိုးအဲ့လိုပုံစံမျိုးလေးထည့်ထားပေးတယ်ဆိုတော့ဒီဘက်ကဒီဟောဆိုတော့ဒီတိုင်းမှာပဲအထဲမှာ cartridge နေရာလေးပါ Okay ဆိုတော့ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့အရေးအကြီးဆုံးဗောနော်ကျွန်တော်သဘောအကျဆုံးဒီ Pokemon Violet Scarlet Double Pack ဝယ်မှရတဲ့ဟိုဟာလေးဗောနော်ရွှေရောင် Steelbook ကလေးဖြစ်ပါတယ်ဒါကတော့da da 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 လှရနေမှုကြီးကွာရွှေရောင်ရဲ့ကျန်လောက bling bling ကိုထားနေရောနော်ဒီကောင်ကတော့ကျွန်တော်တို့ဒီဟိုပေါ့နော်ဒီ double pack ခွေတော့မှဒီ Steelbook ကိုရလာဆိုတော့ကျွန်တော်တို့လိုက်ပြီးတော့ဒီကောင်ကိုလိုက်ရှာဝယ်တာရှာလို့မရတော့ဘူးပေါ့နော်ဒါမှဒီဗီဒီယိုထဲမှာကျွန်တော်လည်းဗီဒီယိုလေးထည့်ပြီးတော့အပြင်မှာလည်းရိုက်ပြကျွန်တော် browser hustle ကသူ့မှာကဒီ Steelbook ရှိတော့လေကျွန်တော်တစ်ချက်ပို့ပြီးလို့ကျွန်တော်ဗီဒီယိုထဲမှာထည့်မယ်ဆိုပြီးသူ့ကိုအပူကတ်ထားတာပေါ့နော်ဆိုတော့ဒါသူပို့ပေးလိုက်တာဆိုတော့ဒီကောင်လေးကတော်တော်လေးကိုလှတယ်မှာချင်းဆိုတော့ Legendary Pokemon နှစ်ကောင်လုံးကိုဒီ Steelbook တုပ်ထဲမှာလုံးဝ share ခက်ခက်ညာညာကြီးတွေ့မြင်ရမယ်ပေါ့နော်ဆိုတော့ဒီနှစ်ကောင်လုံးကလုံးဝခက်ညာထဲဝါမှုက share ပဲဆိုတော့ဒီကောင်ကျတော့ double pack မှာပါတဲ့လက်ဆောင်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်တော့ခွေနှစ်ခွေလုံးဒီ Violet or Scarlet ကိုနှစ်ခွေလုံးထည့်ဖို့အတွက် slot လေးပါတယ်နောက်မှာဆိုရှင်ကျွန်တော်ဒီခွေတွေရဲ့ logo ပုံစံလေးတွေပေါ့နော်နောက်မှာတွေ့ရတယ်ဆိုတော့ဒီကောင်လေးကတော်တော်လေးကိုမိုက်တယ်ဗောနော် share ပဲဒီ Steelbook လည်းကျွန်တော်တော်တော်လေးကိုလိုချင်တယ်ဒါပေမဲ့ရှာဝယ်ဖို့ကမရတော့ဘူးเนาะအခုကတော်တော်လေးဟိုဖြစ်သွားပြီဆိုတော့သူကဒီ double pack ဝယ်တော့မှလက်ဆောင်ပေးတဲ့ Steelbook ဖြစ်တဲ့အတွက်ကြောင့်ဗောနော်ဆိုတော့ရှာသွားပြီဆိုတော့တကယ်လို့ဒီဗောနော်ဒီ Steelbook ရွှေအောင် Steelbook တက်မရောင်းချင်လို့ရှိရဆိုရှင်ကျွန်တော်ဆက်သွယ်ပေးပါကျွန်တော်ဈေးကောင်းပေးဝယ်ပါမယ်ဗောနော် Okay ဆိုတော့ဒီနေ့ကျွန်တော်ဖောက်ပြသွားတာကျွန်တော်ဒီ Pokemon Violet Scarlet ဗောနော်ဒီ Steelbook တွေမိုင်Steelbook တွေပြီးရောက်ရှိကျွန်တော်ဒီ Pokemon ဒီ Violet ပေါ့နော်ဒီ Violet ရဲ့ဒီ physical cartridge လေးတွေကိုဖောက်ပြပေးသွားတာပါဆိုတော့ဒီ game လေးကိုကျွန်တော်တေချာလေးစောကြည့်ပြီးသွားပြီဆိုလို့ရှိရင်ဒီ game လေးကဘယ်လိုနေလဲပေါ့နော်ဆော့ရတာမိုက်လားဒီ Pokemon Open World game အနေနဲ့ဘယ်လိုအနေထားတွေရှိလဲဆိုတော့လည်းကျွန်တော် review လုပ်ပေးသွားပါမယ်ဆိုတော့ဒီနေ့ကျွန်တော် video လေးတော့ဒီလောက်ပါပဲပေါ့နော်ဆိုတော့နောက်ထပ်လည်းဒီ Nintendo Switch နဲ့ပတ်သက်တဲ့ဒီ content တွေ game review တွေ amount စီးနေကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ page လေးကို follow လေးလုပ်ခဲ့ပေးကြပါဆိုတော့ကျွန်တော် follower 2000ပြည့်ဖို့1000ပဲလိုတော့တယ်ပေါ့နော်ဆိုတော့1000ပြည့်အောင်ခင်ဗျားတို့ကဝိုင်းပြီးတော့ကူညီပေးကြပါအောင်ဆိုတော့ video လေးကိုဆုံးဖြတ်ကြည့်ပဲတယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဆိုတော့နောက် video မှာကျွန်တော်တို့ပြန်ဆောင်ကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်နေအောင်ပါ